ပန်းသီးချစ်သူများအားလုံးမင်္ဂလာပါဒီတစ်ပတ်ကတော့ Apple Fan တွေအတွက် Surprise တွေအများကြီးရတဲ့ရက်တစ်ပတ်ပါပဲပထမဆုံးအနေနဲ့ Mesh 16ရက်နေ့တနင်္လာနေ့မှာ Apple ကနေပြီးရောသူတို့ရဲ့ iPad lineup မှာ iPad mini နဲ့ iPad Air အသစ်တို့ကိုဖြန့်ချိပေးခဲ့ပါတယ် Mesh 19ရက်နေ့အင်္ဂါနေ့ကလည်း Apple ကနေပြီးရော iMac တွေကို Intel 9th generation CPU 6 core နဲ့ 8 core တွေကို update လုပ်ပေးခဲ့ပြီးတော့ Radeon Pro Vega 48 graphic card ကိုလည်း update လုပ်နိုင်တဲ့ option ကိုပေးခဲ့ပါတယ်ဒီနေ့ Mesh 20ရက်နေ့ဗုဒ္ဓဟူးနေ့မှာတော့ September လမှာထွက်မယ်လို့ထင်ကြည်ပေးခံထားရတဲ့ AirPods Version 2ကို Apple ကနေစတင်ကြောင်းချလိုက်ပါတယ်။ဒီနေ့ဗီဒီယိုကတော့ AirPods 2အကြောင်းသိသင့်သမျှနဲ့အရင် AirPods 1နဲ့ဘာတွေများကွာခြားသွားသလဲဆိုတာကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။ AirPods Generation 2ရဲ့ထူးခြားတဲ့ main feature တွေကတော့အားလုံးစောင့်မနေကြတဲ့ wireless charging case လေးနဲ့အတူ Apple ရဲ့ H1 လို့နာမည်ပေးထားတဲ့ chip အသစ်ပါဝင်လာမှုနဲ့အတူအခုဆိုရင် AirPods 2မှာ Siri ကိုအသံနဲ့ command ပေးနိုင်တယ်လို့အရင်ထက် battery power လေးပုံမှန်ခံပြီးတော့ device အချင်းချင်းခြေဆက်တဲ့ connection speed ကလည်းပုံမြင်လာပါတယ် Apple ဆိုရာဒီ AirPods 2ထဲမှာပါဝင်လာတဲ့ H1 chip ကအရင် AirPods version 1နဲ့ရှင်ရင် battery power 50ခန့်ပိုခံပြီးတော့အခြား Apple product တွေဖြစ်တဲ့ MacBook, iMac, iPad, iPhone, Apple Watch နဲ့ခြေဆက်တဲ့အခါမှာနှစ်ဆပုံမှန်များစလာမယ်လို့သိရပါတယ်နောက်ပြီးတော့ဒီသစ်ပါဝင်လာတဲ့ H1 chip က power efficient ဖြစ်တာကြောင့်ဒီ AirPods 2ကိုအားပြည့်စုံကြလို့ရှိရင်9နာရီကြာသေချာထောင်နိုင်ပြီးတော့ charging case နဲ့ဆိုရင်24နာရီ AirPods 2ကိုအသုံးပြုနိုင်ပါတယ်နောက်ပြီးရောဒီ AirPods 2ကို charging case ထဲမှာ15မိနစ်ခန့်အားသွင်းထားတာနဲ့အချိန်2နာရီလောက်အသုံးပြုနိုင်မယ်လို့လည်းသိရပါတယ်။နောက်ပြီးရောကျွန်တော်ဆော့ဆော့ပြောခဲ့သလို Siri ကိုခေါ်တဲ့အခါမှာလည်းအရင်လိုမျိုး AirPods ကို tap နှိပ်စရာမလိုတော့ဘဲနဲ့ voice ကနေတဆင့် command ပေးနိုင်တဲ့အတွက်ကြောင့်ကမ်းပေါင်းနေတဲ့ကားဒါမှမဟုတ်လက်မအားတဲ့အချိန်မှာ Siri ကိုအသံနဲ့ command ပေးပြီးတော့မိမိခိုင်းလို့တာတွေကိုခိုင်းနိုင်ပါတယ်။ကျွန်တော် Apple ရဲ့ voice assistant ဖြစ်တဲ့ Siri ကိုဘယ်လိုအသုံးပြုရမလဲဆိုတဲ့ဗီဒီယိုလေးကိုလည်းအရင်ကလုပ်ပေးခဲ့တာကြောင့်အဲ့ဒီဗီဒီယိုကိုကြည့်ချင်လို့ရှိရင်ဒီ video out description မှာထည့်ပေးသွားပါမယ်ခင်ဗျာ။ဒါပေမဲ့အရင်ကောလာဟလာထွက်ခဲ့သလိုဒီ AirPods 2မှာ waterproof ဒါမှမဟုတ် sweatproof ပါဝင်လာမယ်လို့သတင်းထွက်ခဲ့ပြီးမြဲအခုတကယ်တမ်းထွက်ရှိလာတဲ့ခါမှာတော့ဒီ feature တွေမပါဝင်လာပါဘူး။ဒါကြောင့် AirPods 2က AirPods 1လိုမျိုးပဲ water resistant နဲ့ sweat resistant နဲ့ခံနိုင်မှာမဟုတ်ပါဘူး။ဒီ AirPods 2နဲ့အတူတူဖြန့်ချိခဲ့တာကတော့ wireless charging case လေးပါ။အခုဆိုလို့ရှိရင်ကျွန်တော်တို့ဒီ AirPods ကိုအသွင်းကျင်လို့ရှိရင်ချီ wireless charging pad လေးပေါ်မှာတင်လိုက်တာနဲ့ AirPods ကိုအသွင်းနိုင်မှာပါ။ဒါမှမဟုတ် Apple ကဂျပန်အတွင်းမှာကြေညာွယ်ရှိတဲ့ Air Power ပေါ်မှာလည်းတင်ပြီးတော့အသွင်းနိုင်ပါတယ်ဒီ AirPods ကိုအသွင်းတဲ့ wireless charging case လေးကိုသီးသန့်လဲဝယ်ယူနိုင်ပါတယ်နောက်ပြီးတော့ဒီ AirPods 2ကိုလည်း wireless charging case နဲ့ဝယ်မလားကျွန်တော်တို့အရင်လို wire နဲ့ charging case လေးဝယ်မလားဆိုပြီးတော့ option တစ်ခုရှိပါတယ်ဈေးနှုန်းအနေနဲ့ကတော့ AirPods 2နဲ့ wireless charging case bundle ကို US$199ရှိပြီးတော့တကယ်လို့ AirPods 2နဲ့ပုံမှန် wire charging case လေးယူမယ်ဆိုရင်တော့ US$169 သာကျတဲ့မှာဖြစ်ပါတယ်တကယ်လို့တင်မှာအရင် AirPods version 1ရှိတယ်ဒီလို wireless charging case လေးကိုလည်းတသက်လိုချင်နေဆိုရင်တော့US$99 နဲ့ဒီ wireless charging case တည်ဆံကိုလည်းဝယ်ယူနိုင်ပါတယ်။နောက်တစ်ခုဒီ AirPods 2ကိုဝယ်ယူဖို့စဉ်းစားနေတဲ့သူများအတွက်ကျွန်တော်အကြံပေးချင်တာကတကယ်လို့ဒီ AirPods 2ကို Apple Online Store ကနေပြီးတော့ဝယ်လို့ရှိရင်မိမိရဲ့ charging case လေးပေါ်မှာ free engraving လုပ်နိုင်ပါတယ်။ဒါကတော့ Apple website ကနေပဲမှာတဲ့ဒီ AirPods 2နဲ့ဒီ charging case တွေမှာပဲလုပ်လို့ရမယ့် option လေးပဲဖြစ်ပါတယ်။နောက်တစ်ခုသိရမှာက AirPods 2ကိုအသုံးပြုဖို့ iOS 12.2, watchOS 5.2, ဒါမှမဟုတ် macOS 10.14.4 ကိုမိမိရဲ့ device တွေမှာဒီ OS version တွေရှိရမှာဖြစ်ပါတယ်ကျွန်တော်တို့အားလုံးကို surprise တွေလုပ်နေတဲ့ Apple ကနောက်လာမယ့် Mesh 21ရက်နေ့နဲ့22ရက်နေ့ကြာသပတေးနေ့တောက်ကြတဲ့မှာဘယ် product တွေကိုထုတ်ပြီးတော့ကျွန်တော်တို့ကို surprise လုပ်ရမလဲဆိုတာကတော့စောင့်ကြည့်ရုံပဲရှိပါတယ်ဒါကတော့ဒီနေ့မှ Apple ကနေဖြန့်ချိလိုက်တဲ့ AirPods 2အကြောင်းသိသိသမျှကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကျွန်တော်ရဲ့ဒီ Technician Channel ကနေအခုလို Apple product တွေအကြောင်းပြင်အခြား Tech video တွေကိုလည်းအမြဲတင်ဆက်ပေးနေရကြအောင်ကျွန်တော်ရဲ့ဒီ Technician YouTube Channel လေးကို subscribe notification bell လေးကိုလည်းဖုန်းဝေးသွားခဲ့ကြပါဦးခင်ဗျာအခုလိုကြည့်ကြည့်အားပေးရတဲ့အထူးကျေးဇူးတင်ပြီးနောက်ဗီဒီယိုလေးမှာကျွန်တော်တို့ပြန်လည်ဆုံတွေ့ကြပါဦးမယ်ကျွန်တော်ရဲ့စပင်ရှုပ်ပွားနေရာကြောင့်ဖို့ထုဆောင်းနေရခြင်းဖြစ်ပါတယ်